ဒီနေ့တကြံမှန်တဲ့ဒီမှာသူမတချင်းစိုးမှာမဟုတ်တဲ့အကြောင်းအခုကတည်းကကြိုတင်ဖြည့်ရှင်းလာခဲ့တဲ့အဆိုတော့အင်ချစလီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအင်ချကတော့အချစ်တချင်းခေါင်းလေးတွေနဲ့ပရိသတ်ရဲ့ရှင်ထဲမှာနေရာယူထားတဲ့ချစ်စရာအဆိုတော်မလေးပဲဖြစ်ပါတယ်ဒီကိတကတော့ကနိုင်ငံကျော်အဆိုတော်တအုပ်ဖြစ်တဲ့ဦးချစ်ကောင်ရဲ့တမီးလေးဖြစ်ပါသေးတယ်ဖခင်အမှ
Tumaga ro aku lashi maro lumu kuya ma wewe miani yata chen achao ne pata biro. Tumai lumu kuya sami na tapo ma aku lumu pepio pia lage bare. Yo ya ome dini ta chen ma nere ma ta aji ma pana he pipi padu. Yauja lida pata dero ngai ta chen niya miaro chilai do wan tu tri ro. Chipure ta chen lo suni ata chai no ta milo ma ten cha ne uno. Chubi ro pio tara. Menekale nanre ne chipure sure ata cha lo labi ro mire. Menekale amila operation lo nilo tai yau niya ro ma pi shin laya bati re. ဒီနေ့လဲရှင်းနေအောင်မှာဆိုလို့ကြိုးပြီးတော့ပြောထားတာမမပိုင်ဒီနေ့အနားယူရဲဆိုပြီးတော့တချမ်းနဲ့ပတ်သက်တာဆိုလို့တီဗီမှာပြသမဲ့တချမ်းတချင်းများအစီအစဉ်တစ်ခုအတွက်တော့ရန်ကုန်ပြန်ရောက်ကြရတချမ်းတချင်းနှစ်ပုတ်ရိုက်ပေးထားပါတယ်အဲ့ဒါပဲရှိရဲဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးအင်ချီကတော့ဒီနေ့တချမ်းမှန်တဲ့တွေမှာဒီမှာတချင်းစုမှမဟုတ်တဲ့အကြောင်းပရိသတ်
မေးနေနော်